အားလုံးပဲမင်္ဂလာပါခင်ဗျာဇော်ကြီး YouTube channel လေးကနေကြိုဆိုလိုက်ပါတယ်ပရိသတ်အားလုံးကိုကျွန်တော် channel လေးကနေဘ ഹു တုတ္တနဲ့ခွန်အားဖြည့်စာစုလေးများကိုစင်စက်မပြတ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော် channel လေးကို like and subscribe လေးပေးပြီးအားပေးကြပါအောင်ခင်ဗျာဒီကနေ့မှာတော့ဘဝမှာစိတ်အနှောက်အယှက်ကင်းစွာနေနိုင်ဖို့ဆိုတဲ့စာသားလေးကိုတင်ဆက်ပေးချင်ပါတယ်မလိုအပ်တာတွေလျှော့ပြောပါကိုပြောတဲ့နာထက်ပိုမပြောပါနဲ့မလိုအပ်ပဲစကားတွေအများကြီးပြောတာကကိုယ့်ရဲ့အားနည်းချက်တွေကိုဖော်ထုတ်တယ်လို့ဖြစ်နိုင်ပါတယ်ခံစားချက်တွေကိုဦးစားမပေးပါနဲ့ခံစားချက်တွေကကိုယ့်ရဲ့ဉာဏ်ပညာကိုလွှမ်းမိုးခွင့်မပြုပါနဲ့တခုခုဆိုတာနဲ့စိတ်မြန်လက်မြန်တုံ့ပြန်တာမျိုးကိုရှောင်ပါအသိဉာဏ်နဲ့ဆင်ခြင်ပြီးတည်ငြိမ်စွာတုံ့ပြန်တတ်အောင်လေ့ကျင့်ပါသူများပေါ်ထားတဲ့မျှော်လင့်ချက်တွေထားခြင်းကိုလျှော့ချပါတခြားလူတွေကကိုလိုချင်တဲ့အတိုင်းဖြစ်မလာဘူးဆိုတာကိုလက်ခံပါသူများတွေအပေါ်မျှော်လင့်ချက်ထားတာများလေလေစိတ်ပြက်ရတာများလေလေပါပဲကိုယ့်ရဲ့အောင်မြင်မှုကပဲစကားပြောပါစေကိုဘလောက်တော်တယ်တက်တယ်ဆိုတာကိုလိုက်ပြီးပြောနေမဲ့အစားကိုယ့်ရဲ့အောင်မြင်မှုတွေလက်တွေ့ရလက်တွေကပဲတက်တည်ပြပါလူ10ယောက်မှာအတွေး10မျိုးဆိုတာနားလည်ပါလူတိုင်းကိုလိုက်ပြီးအလိုလိုက်နေတာအားလုံးအကြိုက်လိုက်နေတာမျိုးမလုပ်ပါနဲ့လူ10ယောက်မှာကိုယ်နဲ့ပတ်သက်ပြီးအတွေးအမြင်10မျိုးရှိနေနိုင်တာကိုလက်ခံပါကိုမုန်းတဲ့သူတွေကိုကိုယ့်ရဲ့ပြိတ္တလို့သဘောထားပါတင့်ကိုမုန်းတီးတဲ့သူတွေဝေဖန်တဲ့သူတွေဟာတင့်ကိုစိတ်ဝင်စားနေတဲ့ပြိတ္တတွေပဲလို့သဘောထားပါသူတို့ရဲ့အာယုံစိုက်မှုကတင့်အတွက်အားတစ်မျိုးပါပဲမလုံနိုင်ဘူးလို့ပြောရဲပါစေကိုမလုံချင်တာမလုံနိုင်တာကိုမလုံနိုင်ဘူးလို့ပြက်ပြက်သားသားညှင်းဆန်ရဲတဲ့တတိရှိပါမလိုအပ်ပဲလူတိုင်းကိုလှုပ်ပေးနေစရာမလိုပါဘူးပြည့်စုံအောင်မကြိုးစားပါနဲ့ဘယ်အရာမှပြည့်စုံနေဆိုတာမရှိပါဘူးအမြဲတမ်းပြည့်စုံနေအောင်မကြိုးစားပါနဲ့ကိုယ့်ရဲ့အမားတွေကိုလက်ခံပြီးရှေ့ဆက်ဖို့သာအာယုံစိုက်ပါအမှန်တရားကိုယုံကြည်ပါကိုယ့်ရဲ့အမှန်တရားကိုကိုယ်တိုင်သိရှိပြီးယုံကြည်မှုရှိပါတခြားသူတယောက်ကအသင်ကိုမယုံကြည်ရင်တောင်စိတ်အနှောက်အယှက်မဖြစ်ပဲပုံမှန်အတိုင်းနေနိုင်အောင်ကြိုးစားပါဒီအချက်တွေကတော့ကိုချင်းစာတရားနဲ့စိတ်ပိုင်းဆိုင်ရာခိုင်မာမှုကိုတည်ဆောက်နိုင်ဖို့အတွက်အထောက်အကူပြုနိုင်ပါတယ်ဒါကြောင့်ဒီနည်းလမ်းတွေကိုလက်တွေ့ကျင့်သုံးရင်ပတ်ဝန်းကျင်ရဲ့အနှောက်အယှက်တွေကနေကင်းဝေးပြီးစိတ်ချမ်းသာစွာနေနိုင်ကြပါစေခင်ဗျာကျွန်တော်ကကိုငယ်ပါ